project ke yang kan kaung lo le kan kaung chu sa mu ne kan kaung ke de da mai won mu ne so le tai khan mu ri ne a mya yi ja ne ma chu lo di lo myo phit kha ya ba no kan jam ma wo chu no that saw ni le ba no tu blo project ke bo blo myo phit nei ni mu ri ne chu lo project ke blo tat pi lo naw tha ta phan mwe phwa la au me so ra chu lo le yin khon ni le อ่าอภเฝกอ่ะกูอ่ะเปลี่ยนพี่อลุติซะแล้วป่ะลักษณะนี่ป่ะเนาะซะรู้แล้วลักษณะอะยังอ่ะโหโหตังเงินชิ้นโหลမျိုးမျိုးเปียวป้าไฟล์นี่တော့เปลี่ยนยาบาได้มันเปลี่ยนยาไปเลยဆိုပေမဲ့กูอ่ะလည်းတယောက်ကိုပိုင်အလုပ်လေးတွေရှိကြတယ်ဆိုလေအခက်ခက်ကြဲကြဲလေးဆိုပေမဲ့လည်းနောက်ကြရင်ပို့ပြီးတော့ဟိုစီစီလုံးလုံးနဲ့ပို့ပြီးတော့ဟို performance အတိတ်တွေနဲ့ပြန်လာဖို့လည်းအခုကျွန်တော်တို့အားလုံးအကောင်းဆုံးတိုင်ပင်ပြီးတော့ကြိုးစားနေပါတယ်အဲ့အချိန်ချီလည်းပရိသတ်တွေအားလုံးကျွန်တော်တို့ချစ်တဲ့ games တွေအားလုံးလည်းเราโปรเจกต์เคโอเสร็จชีวิตเนี่ยส่งไปป่าวลูกนี่ล่ะแยกกันขึ้นมาเลยน้าล่ะจะไปสมมุติเลยอย่างน้องอ่ะคันซ้าแจกดิอย่างน้องอ่ะอย่างน้องอ่ะหลูจู้ซ้ําหมู่ฤาก็ไม่เป็ดได้ป่าวเราตื้อได้เฉยๆนะคณะเล3ลาๆเปลี่ยนรันไลน์อย่างน้องอ่ะตอนลงอ่ะผิดมั้ยเลยยงจีป่าวครับだแม้ไอ้เฉยอ่ะเลยเราตัวก็อกုံลงเนี่ยอาเล่เฉยนี่โหเปลี่ยนพี่တော့หี่อ่ะมาสุดเนี่ยတော့อคักๆชื่อเนี่ยเนาะดีจ๋าได้มาเลยอกုံลงอ่ะเลยเตียวชิ้นสีโซโลแอคทิวิตี้เล็กๆอันใหญ่ชื่อป่ะเนาะอ่าอะแล้วก็เราสุดแล้วเราเนี่ยโซโลแอลบั้มด้วยลงเนี่ยป่ะเนาะปฐมอ่ะส่วนจนดีขึ้นแท้มาเราโซโลแอลบั้มทุบผู้ยื่อท่าเลยดังแม้เราโซโลแอลบั้มของเราติชาเล่เปลี่ยนเสียไปทุบชินด้วยแล้วเราบอกมาเลยอัตรก็เลย30จ่อไปสรว่าแอลบั้มโหทุบชินเลยทุบมาสุดแล้วอะกางซุงเนี่ยเฉยทุกคู่โหติชาอยู่ไปอะกางซุงทุบชินเนี่ยสั่นๆจังป่ะเราทุบแม้เฉยเดียวเนี่ยน้ําชวยไปแล้วยากกุ้ยป่ะอะกางซุงพันธีผู้ด้วยจุษาได้ป่ะเลยไอ้จ่ายเนี่ยကျွန်တော်ရဲ့ဖုန်းနဲ့လင်ခံအဘန်လေးကိုလည်းအားပေးကြပါအောင်ခင်ဗျာလူထက်ပြေဘူးလားပါမလားကိုဖေးခုတော့မရှိတော့လို့ထင်တယ်အဲကျွန်တော်တို့ဟိုဒီလက်ရှိလူလေးနဲ့ပဲပေါ့နော်လက်ရှိလူလေးနဲ့ပဲအဲထိမ့်ပြီးတော့လှုပ်သွားမယ်လှုပ်သွားပြီးတော့မှဆိုလို activity elephant လေးတွေလှုပ်မယ်ပေါ့နော်ဒါတော့ကျွန်တော်လည်းအများကြီးတော့မပြောတတ်ဘူးဗျာကန်ဂျမားဘယ်လိုမျိုးကျွန်တော်တို့ project key ကိုဘယ်လိုမျိုးကန်ကောင်းမှုလားကန်ဆုံးမှုလားဘယ်လိုဖန်ထက်ပြီးတော့ဖန်တီးမလဲမသိဘူးเนาะ project key အရင်ကန်ကောင်းတော့လည်းကန်ကောင်းစူးစမ်းမှုတွေကန်ကောင်းခဲ့တယ်ဒါပေမဲ့ဝုန်းနဲ့ဆိုလည်းအဲဟိုတိုက်ခိုက်မှုတွေနဲ့အများကြီးတဲ့မှာကျွန်တော်တို့ဒီလိုမျိုးဖြစ်ခဲ့ရတယ်ပေါ့เนาะဖြစ်ခဲ့ရတယ်ဆိုပေမဲ့လည်းကန်ကြမာကိုကျွန်တော်ထက်ဆောင်နေတယ်ပေါ့เนาะသူဘယ်လို project key ပေါ့ဘယ်လိုမျိုးဖိနှိပ်မှုတွေနဲ့ကျွန်တော်တို့ project key ဘယ်လိုထက်ပြီးတော့နောက်ထပ်တစ်ဖန်မွေးဖွားလာအောင်လဲဆိုတော့ကျွန်တော်လည်းရင်ခုန်တယ်အရင်ဝမ်းသာပါတယ်အခုနောက်ပိုင်းလူငယ်တွေထဲမှာဒါအာ project key လိုမျိုးအစိုးရအကာရောထဲလန့်ရှိတဲ့လူငယ်တွေအများကြီးကျွန်တော်တွေ့ရပါတယ်အာလက်ရှိ trend မှာဆိုရင်ပေါက်နေတဲ့ project key တွေလိုမျိုးစူးစမ်းမှုနဲ့တူပေါက်နေတဲ့ awesome boy အခွဲတွေရှိပါတယ်အာဒီ awesome boy ဆိုလဲတကယ်လူငယ်တွေမြကြီးနားလာတဲ့လူငယ်တွေနော်မြကြီးနားကလည်းရန်ကုန်ထိတစ်ဖွဲ့လုံးကမြကြီးနားသားတွေလာပြီးစူးစမ်းတယ်သူတို့တွေအရန်တော်တယ်အရန်ထဲလန့်ရှိတယ်အဲ့တို့ကြောင့်လည်းကျွန်တော်အာသူတို့ရဲ့တိုင်ပင်ပြီးတော့ကျွန်တော်သူတို့ရဲ့တဲ့ချင်းတပုတ်တော့ကျွန်တော် produce လုပ်ထားပါတော့ဒီမင်းနဲ့အချစ်ဆိုတဲ့ချင်းအဲ့ချင်းတပုတ်ဆိုရင်နားထောင်ရှိလို့ရပါတယ်အားလုံးလည်းနားထောင်ပေးဖို့ကျွန်တော်တက်ကြွလို့ပါတယ်သူတို့ရဲ့အမှုပညာကတကယ်အရန်ကိုဟိုအားလုံးအတွက်ဟိုခံစားလို့ရမယ့်အမှုပညာတစ်ခုလို့ဖြစ်မယ်လို့ကျွန်တော်ယုံယုံရှိရှိပြောရပါတယ်အဲဒါမှမဟုတ်အချင်းတွေအချမ်းချမ်းကြောင်းပဲသူတို့လည်းမနေ့စူးစမ်းရုံးကန်တဲ့အချိန်မှာဖြစ်တဲ့အတွက်ကြောင့်အားလုံးလည်းသူတို့အဖွဲ့ကိုလည်းအားပေးကြပါအောင်လို့ပြောချင်ပါတယ်ခင်ဗျာအားပေးမှုကတော့ဒါကတော့အချင်းတွေပေါ့နော်ဒီအခုလက်ရှိအချင်းတွေပုံမူတည်ပြီးတော့ဟိုဒါကတော့သူတို့တော့မဟုတ်ပါဘူးကျွန်တော်တို့ဟိုလူစီတီမတ်မြို့ရှင်အားလုံးတိုင်းပေါ့ကြုံတွေ့နေရတဲ့အခက်အခဲပေါ့နော်ကိုလုံးဝလုံးချပြသလောက်ကိုအားပေးခြင်းမရှိရာရှိမှာပေါ့ဒါကတော့လောကဒဏ်ရဲ့ဟိုလောကဒဏ်လို့ပဲပြောရမှာပေါ့မတက်နိုင်ဘူးအဓိကတော့ဘာပဲဖြစ်ဖြစ်ကိုစူးစမ်းမှုတော့လုံးဝမရက်ပါဘူးလို့ပြောချင်ပါတယ်ကျွန်တော်ဆိုလည်းကျွန်တော်အားပေးသူနည်းလည်းနည်းများများကျွန်တော်အဲ့ဒါကိုသူကခယူးဆိုင်နေလို့မရဘူးကျွန်တော်ဘူးဆိုင်မှာကျွန်တော်လက်ရှိမှာကျွန်တော်ဘာလုပ်နိုင်လဲကျွန်တော်ဘာတွေချပြပေးနိုင်လဲဘာတွေစူးစမ်းလို့ရလဲအဲ့ဒါပဲကျွန်တော်လက်ရှိ keep going ပဲဆက်လုပ်နေရအောင်เนาะဒါပေမဲ့အဲ့စူးစမ်းမှုရလက်ကအချိန်တစ်ခုရောက်လာရင်တော့လုံးဝကိုကျွန်တော်တို့ပြန်ပြီးတော့ဟိုပြန်ပြီးတော့အပြုံးတွေပြန်ပေးမယ်လို့ကျွန်တော်ယုံကြည်တယ်အဲ့တည်းလေကျွန်တော်ဆက်စူးစမ်းနေဟို project game မဟုတ်ရင်တော့ကိုယ့်အကိုဆိုလို့ဟိုစူးစမ်းအောင်ပါပဲဗျာဟုတ် crew ဆောင်ကတော့ထွက်ချင်တာတော့ရှိတယ်ဗျာအာ crew ဆောင်ကအမှန်တမ်းပြောရင်ကျွန်တော်တို့ဒီဟိုအော်2019လောက်တည်းရိုက်ထားတဲ့အချင်းအစ်တစ်ပုတ်တောင်ရှိသေးတယ် music video ထိုင်းမှာရိုက်ထားတဲ့ပုတ်အဲ့ဒါအချင်းကလည်းမထွက်ရသေးရဘူးเนาะလက်တလောအချင်းတွေကြောင့် project key ရဲ့အချင်းအစ်တစ်
ထွက်ဖို့ထွက်ထွက်ရှင်တစ်ခါတန်းထွက်လို့ရတယ်ဒါပေမဲ့ member တွေအားလုံးတိုင်ပင်အချိန်မှာအားလုံးရဲ့ဟိုထွက်ဖို့အဆင်မပြေသေးဘူးဆိုတော့ကျွန်တော်တို့အချိန်အနေနဲ့ keep လုပ်ထားတာပေါ့နော်ထွက်မဲ့ဆိုရင် ready ဖြစ်နေပါလို့ချင်းတဲ့ဘုကတော့ဒါပေမဲ့တချင်းနောက်ထပ်အစ်တစ်တွေလုပ်ဖို့ကျွန်တော်တိုက်တွန်းနေပါတယ်အားလုံးဟုတ်ကဲ့ကို image ကိုကိုယ့်အကိုတိဆောက်တာအကောင်းဆုံးပါပဲအဲဒါကြောင့်ဘသူတွေဘာလို့ပဲဒီအနုပညာအတောင်းဝဲမှာလှုပ်လှုပ်လို့ပဲကျွန်တော်တော့တရီမျိုးချလိုက်ပါတယ်ပြောလို့လည်းအဆင်မပြေဘူးလေနော်ကိုယ့်အကိုပဲကိုလှုပ်ရှင်တဲ့ဥစ္စာပဲကို image ကိုပဲကိုယ့်အကိုအကောင်းဆုံးပုံဖော်ပြီးတော့ good image ဖြစ်အောင်တိဆောက်ဖို့အဓိကပါပဲဟုတ်ဒီနေ့ပွဲတက်က smile tissue ကအကိုနဲ့အမကလည်းအရင်ကခင်တယ်သူတို့နောက်ထပ်စီးပွားရေးအသစ်တစ်ခုလုပ်တဲ့ဒီ me too clinic မှာလည်းဒါဖွင့်ပွဲလေးရှိတယ်ဆိုပြီးတော့ဖိတ်ကြားလာလို့လာခဲ့ရပါမီတူဒီထက်မကပို့ပြီးတော့အောင်မြင်ပြီးတော့စိုင်းခွဲအများကြီးရန်ကုန်မှာရောမန်းလေးမှာရောမြန်မာတိုင်းနိုင်ငံလောက်မှာစိုင်းခွဲအများကြီးဖွင့်နိုင်ပါလို့ကျွန်တော်ဖုန်းနဲ့လက်ခံနေစတောင်းပေးပါတယ်ခင်ဗျာ